မင်္ဂလာမနက်ခင်းပါရှင်မြစီမတီဗီရဲ့ဇွန်လ14ရက်နေ့မနက်7:00နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျမကတော့သတင်းတင်ဆက်သူမှုပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ပြည်သူတွေကိုမြတ်တာပို့သားနေကြောင်းနဲ့ပြည်သူအချင်းချင်းကူညီကြကစီလုံးကြဖို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်မှကြားရတဲ့တဲ့ဆလင်းကြီးမြို့နယ်လင်းဆက်ချက်ကျေးရွာကိုစစ်ကောင်စီကမိရှုဖျက်ဆီးတဲ့တဲ့ကြောက်တက်တဲ့မျိုးဆက်ဟာငါတို့နောက်ဆုံးဖြစ်ရမယ်ရွှေနယ်သွေးတပိတ်စစ်ကြောင်း411ရက်မြောက်ချီတက်တဲ့အကြောင်းUK ကမ်းလွန်မှာ18ရာစုကသမိုင်းဝင်သင်္ဘောပြတ်တစ်စင်းကိုရှာဖွေတွေ့ရှိတဲ့အကြောင်းအဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်သတင်းတစ်ပုဒ်အနေနဲ့ပြည်သူတွေကိုမြတ်တာပို့သားနေကြောင်းနဲ့ပြည်သူအချင်းချင်းကူညီကြကစီလုံးကြဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်မှကြားတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်ကပြည်သူအားလုံးကိုမြတ်တာပို့သားနေကြောင်းတယောက်နဲ့တယောက်ကူညီဖို့လိုကြောင်းနဲ့အားလုံးစီလုံးညီညွတ်ကြဖို့လိုကြောင်းဇွန်လ13ရက်နေ့တရားရုံးထုတ်မှပြောကြားခဲ့တယ်လို့တရားရုံးနဲ့နှိစက်သူတို့ကပြောပါရယ်။မနေ့ကရုံးချိန်မှာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့သမရဦးဝင်းမြင့်တို့ကိုဆွဆွဲထားတဲ့ရဟတ်ရင်အမှု9မှုတွေကရဟတ်ရင်ဝယ်ယူမှုနဲ့ပတ်သက်တဲ့အမှု2မှုကိုစစ်ဆေးခဲ့ခြင်းဖြစ်ပါရယ်။အဲဒီအမှုမှာတရားလိုဘက်ကပြီးခဲ့တဲ့ရုံးချိန်2ချိန်စလုံးမှာမတင်ပြနိုင်ခဲ့တဲ့အစိုးရနဲ့ကုမ္ပဏီကြားရဟတ်ရင်ဝယ်ယူမှုနဲ့ပတ်သက်တဲ့မြန်မာဘာသာပြန်ဆိုထားတဲ့စာချုပ်ကိုမနေ့ကရုံးချိန်မှာတင်ပြခဲ့ကြောင်းသိရပါရယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ထောင်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်တို့ကိုတဘာဝ BNE ရဲ့ကာကွယ်လုပ်ငန်းစဉ်တွေဆောင်ရွက်ဖို့အမျိုးသားတဘာဝ BNE ရဲ့ဆိုင်ရာစီမံခန့်ခွဲမှုရှမ်းမုံငွေကရဟတ်ရင်ငှားရခြင်းနိုင်ငံတော်ပိုင်းရဟတ်ရင်ဒစီဝယ်ယူခြင်းတို့နဲ့ပတ်သက်ပြီးတော့အာဂရိအမှု9မှုနဲ့ဆွဆွဲထားခြင်းဖြစ်ပါတယ်။အဲ့ဒီအမှုတွေကိုအပတ်စဉ်တနင်္လာနေ့တိုင်းနေပြည်တော်ကောင်စီဝင်းအတွင်းမှာရှိတဲ့အထူးတရားရုံးမှာရုံးထုတ်စစ်ဆေးနေခြင်းဖြစ်ပြီးတော့မနေ့ကရုံးချင်းတက်ရောက်လာတဲ့ဆွဆွဲခံရသူ2ဦးစလုံးကျန်းမာရေးကောင်းမွန်ကြောင်းလည်းသိရပါတယ်ရှင်။ဆလဘီဆလင်းကြီးမြို့နယ်လင်းဆက်ချက်ကျေးရွာကိုစစ်ကောင်စီကမိရှုဖျက်ဆီးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းနိုင်ဒေသကြီးဆလင်းကြီးမြို့နယ်လင်းဆက်ချက်ကျေးရွာကိုစစ်ကောင်စီကဇွန်လ12ရက်နေ့ညနေ 9:45 မိနစ်အချိန်မှာမိရှုဖျက်ဆီးခဲ့တယ်လို့ဒေသခံတွေရဲ့အပြောအယသိရပါတယ်။စစ်ကောင်စီဟာဆလင်းကြီးမြို့နယ်ကနေစစ်ကြောင်း3ကြောင်းခွဲပြီးတော့ပြန်ကြည့်ကျေးရွာကနေထွက်လာပြီးတော့လင်းဆက်ချက်ကျေးရွာကိုမိရှုဖျက်ဆီးခဲ့ခြင်းပဲဖြစ်ပါတယ်။ရွာထဲကထွက်ပြေးတဲ့လူတွေကိုတားတယ်။တားပြီးတော့ဆိုင်ကယ်တွေယူတယ်။ဆိုင်ကယ်တွေကိုလည်းမိရှုတယ်။လူတွေလည်းအဖမ်းခံရတာ100ကျော်လောက်ရှိတယ်။ရောက်ကြလေရောမင်းကလေးတွေရောပဲရွာထဲမှာပဲဖမ်းထားတော့အခုထိတော့ရွာထဲဝင်လို့မရသေးဘူးမနေ့ကရွာထဲမှာတိုက်ပွဲဖြစ်နေလို့ဆိုပြီးဒေသခံတယောက်ကပြောပါရယ်လင်းစက်ချက်ကြေးရွာမှာအင်ဂျင်900ခန့်ရှိပြီးတော့စစ်ကောင်စီရဲ့မိရှုဖျက်ဆီးမှုကြောင့်အင်ဂျင်900ခန့်ဆုံးရှုံးခဲ့ရပြီးလူဦးရေ1000ကျော်ထွက်ပြေးတန်းရှောင်နေရတယ်လို့သိရပါရယ်လင်းစက်ချက်ကြေးရွာဟာပသိမ်မုံရွာကားလမဘေးမှာရှိပြီးတော့ဆလင်းကြီးမြို့နဲ့၄မိုင်ခန့်ကွာဝေးတဲ့ဆိုင်ကယ်နဲ့သွားရင်တော့နာရီဝက်လောက်ပဲသွားရတယ်လို့သိရပါရယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကြောက်တက်တဲ့မျိုးဆက်ဟာငါတို့နောက်ဆုံးဖြစ်ရမယ်ဆိုတော့ရွှေနယ်သေးတပိတ်ဆက်ကြောင်း411ရက်မြောက်ချီတက်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းရမပင်မြို့နယ်မှာသွေးမအေးတဲ့ရွှေနယ်သေးတပိတ်ဆက်ကြောင်းဟာဆရာနာရှင်စံကြည်ဆန္ဒပြမှု411ရက်မြောက်နေ့အဖြစ်မနေ့ကဇွန်လ13ရက်နေ့မှာချီတက်ဆန္ဒပြခဲ့ကြပါတယ်။ကြောင်းလမ်းမှုတွေနဲ့နေရတဲ့အာနာရှင်လက်အောက်မှာငါတို့မျိုးဆက်ဟာနောက်ဆုံးဖြစ်ရမယ်ဆိုတဲ့သဘောနဲ့ကြောက်တက်တဲ့မျိုးဆက်ဟာငါတို့နောက်ဆုံးဖြစ်ရမယ်ဆိုတဲ့စာသားပါတဲ့ဘန်နာကိုဆွဲကင်ပြီးလူတို့အင်အားကောင်းကောင်းနဲ့ချီတက်တပိတ်မှောက်ခဲ့ကြပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ UK ကမ်းလွန်မှာ18ရာစုကသမိုင်းဝင်သင်္ဘောပြတ်ဒဇင်းကိုရှာဖွေတွေ့ရှိတဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။သတင်းအပြည့်စုံကိုတော့ရုပ်သံဖိုင်မှာဆက်လက်ရှုစားကြပါရှင်။အင်္ဂလန်ဘီရင် James 2 App ကိုတည်ဆောက်လာရင်လွန်ခဲ့တဲ့နှစ်ပေါင်း340လောက်ကနှစ်မြုပ်သွားခဲ့တဲ့18ရာစုခေတ်မှာနာမည်အကြီးဆုံးသမိုင်းဝင်သင်္ဘောဒဇင်းဖြစ်တဲ့ Gloucester သင်္ဘောပြတ်ကိုတော့ UK နိုင်ငံ Norfolk ကမ်းရိုးတန်းအလွန်မှာရှာဖွေတွေ့ရှိခဲ့တယ်လို့ East Anglia တက္ကသိုလ်ကထုတ်ပြန်ကြေညာခဲ့ပါတယ်။အဆိုပါရှာဖွေတွေ့ရှိမှုကိုတော့၎င်းတက္ကသိုလ်ဟာနိုင်ငံအတွက်ရောနိုင်ငံတကာအတွက်ပါအရေးပါတဲ့ရေအောက်ယဉ်ကျေးမှုအမွေအနှစ်ဖြစ်ချီးကျူးဂုဏ်ပြုခဲ့ပါတယ်။1682ခုနှစ်မေလ6ရက်နေ့ကနှစ်မြုပ်သွားခဲ့တဲ့ Gloucester သင်္ဘောပြတ်ဟာပင်လယ်ကျမ်းမြင့်ပေါ်မှာတဝက်နှစ်မြုပ်နေခဲ့ပြီး၎င်းရဲ့တည်နေရာအတိအကျကိုတော့သိရှိခဲ့ခြင်းမရှိပါဘူး။အဲ့ဒီနောက်မှာတော့ Julian Wamber နဲ့ Lincoln Wamber တို့ညီကိုနှစ်ယောက်ဟာ၎င်းတို့ရဲ့မိတ်ဆွေဖြစ်သူ James Liddell နဲ့အတူ၄နှစ်ကြာရှာဖွေခဲ့ပြီးအဆိုပါသင်္ဘောပြတ်ကိုတွေ့ရှိခဲ့တာဖြစ်ပါတယ်။၎င်းသင်္ဘောပြတ်ရဲ့တက်တန်းနဲ့ဂုံဒရက်တို့ကြောင့်အဆိုပါရှာဖွေတွေ့ရှိမှုကို Mary Rose သင်္ဘောပြတ်ရှာဖွေတွေ့ရှိမှုနောက်ပိုင်းအရေးအပါဆုံးပင်လယ်ပြင်ရှာဖွေတွေ့ရှိမှုအဖြစ် East Anglia တက္ကသိုလ်မှအန်ဒဝါသမိုင်းပညာရှင်ဖြစ်သူ Professor Claire Jewis ကသမတ်ခဲ့ပါတယ်။ Gloucester သင်္ဘောပြတ်ဟာဗြိတိသျှနိုင်ငံရေးသမိုင်းရဲ့အရေးပါတဲ့အခိုက်အတန့်ကို
ကိုစားပြုထားပါတယ်အဆိုပါတော်ဝင်တင်မောဟာနိုင်ငံရေးနဲ့ဘာသာရေးကြားတင်မမှုဖြစ်နေတဲ့အချိန်မှာပရိုတက်စတင့်ထင်းနှံကိုဆက်ခံပေးကတ်တလစ်ဘာသာဝင်ဘီယင်လောင်းကိုတိတ်လူနေပါဖြစ်စေခဲ့တဲ့တင်မောပြတဲ့စင်းပဲဖြစ်ပါတယ် မြစီမာတီဗီရဲ့ဇွန်လ14ရက်နေ့မနက်09:00နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနာဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်